ဆန်ပြည်နယ်မြောက်ပိုင်းမှာဒီဇင်ဘာလအစောပိုင်းကလေးကဖြစ်ပွားနေတဲ့ထိတွေ့တိုက်ပွဲတွေကိုရပ်တန့်နိုင်မှုအတွက်ဆန်ပြည်ဒုတိယပါတီ SSPP ဘက်ကဘုံမှုကြီးဆိုင်စုနဲ့RCSS ဘက်ကဘုံမှုကြီးဆိုင်အွန်တင်တို့ကဥဆောင်ဆွေးနွေးခဲ့ကြတာဖြစ်ပြီးတော့ဆန်ပြည်ပူးပေါင်းဆောင်ရွက်ရေးကောင်စီ SSCAC ကဇာခိုင်ညှိနှိုင်းဆောင်ရွက်ပေးနေတာဖြစ်ပါတယ် အကျဉ်းနဲ့အစ်ဒီပီတို့ချက်လက်ပြီးတော့တိုက်ပွဲတွေမဖြစ်ကြရအောင်ဆိုတဲ့နေရာမှာအပြန်လန်ဆွေးနွေးခဲ့ကြတယ်ဆိုတာဟုတ်ပါတယ်နော်။ဟာရှိပါတယ်နော်ရှိပါတယ်တက်ဆိုင်တဲ့ဆွေးနွေးမှုအဝင်ချစ်ပုဂ္ဂိုလ်တွေကတပည့်တပည့်ဆွေးနွေးကြလို့ဟိုတူတဲ့မှုတော့ရှိပါတယ်နော်။ SSPP နဲ့RCSS တို့ဟာဒီဇင်ဘာလ9ရက်နေ့ကတည်းကနမ္မတူမြို့နယ်နဲ့တီဘောမြို့နယ်တွေမှာတိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပြီးဒေသတွင်းမှာတော့စစ်ဘေးရှောင်သူ200ကျော်ရှိနေပါတယ်။2018ခုနှစ်မေလတုန်းကလည်း SSPP နဲ့RCSS တို့ကြားမှာတိုက်ပွဲတွေရပ်တန့်မှုအတွက်နှစ်ဖက်တဘောသူစာချုပ်တွေချုပ်ဆိုခဲ့ပူပါတယ်။